ဤနေတသနာတော်နှစ်2562ခုလူတော်ကောဇာတက္ကရထရန်380ပြည့်နှစ်ဥရုဝတ္တန္တမူလာယတိဟောကောလသံစေယရန်ကုန်တိုင်းဒေသကြီးတက္ကရာမြို့နယ်ဘုံရမမုက္ခဝိပဿနာយေតាជី၌ဝိပဿနာလို့ဘောမြအထောချကုန်တော်အလုံးတော်သုရောဇင်တို့အာဟောကြအသော မင်္ဂလာသက္ကတရားတေသနာတော်ဒီတရားတော်ကိုမောကြားသိမိမနာကြားသိမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုတဉာဏ်ရှင်ဖျားရှင်구루မြတ်ကိုယိုသိစွာလှုပ်ချီးမှုပြီးတော့ရှ िख ွေရအောင်အလုံးကိုစီကုန်းကလှုပ်ချီးပြီးတော့လိုက်ဆူအရဟံနတ်လူမြမာတတဝဘောင်းတို့ဤဘုဇောသူကို ข้นยุรามุทัยโตพยายาตะเคงกูยุดเตียนุและส่งมืเชี่ยคนบุโสวาอิพยายามอรหังลาวโดต้ามหัศต์โต ကိလေသာရံသူတို့က <laughs> ိုပ <laughs> ြေသာရ <laughs> ံသူဘယ်သက်တော်မ <laughs> ူပြီးသ <laughs> ောဖရာသခင်ကိုယုတိမြတ်န <laughs> ုလဆု <laughs> ံမူရှ िख ောပုဇောပါ၏ဖရာအရဟံတန်တရာဆဲ့၏ ထာကန်တို့ကိုချိုးပြတော်မူပြီးတော့ဖရာသခင်ကိုရိုသေမြတ်နိုးလတ်ဆုံးမရှ िख ောပုဇော်ဝါဤဖရာအာရဟတ္တရဝမတိအောင်မကမ္မမှုပြုလို့ဖိုရန် လုံချွတ်စစ်ွယ်ရာစိတ္တမမူသောဖရာသခင်ကိုယ်ယုသည်မြနုလက်စုံမူရှ िख ောပုသောပါဤဖရာသောဘဂဝါဣတိဘိအရဟံ

အိမ ినా ဘုံညက္ကမေနသုတ္တိတေဟောန္တုတဗ္ဗရာအိမ ినా ဘုံညက္ကမေနဣကဒ္ဓောဗျာစေကရောမြတ်ကိုယ်ရဟန်းကုန်တော်ကြီးဖြင့်ယသပုဇောအတောဝဇိပနာမဆေရနာကျောတေတုမာကံတရားတော်ကိုချစ်ခင်မြတ်နိုးလေးစားကြကုန်သောသင်တရားနာပရိသတ်အပေါင်းတို့ရောကောင်းတို့အား တပ္ပဒာဏေယောညင်ဘာဘခမယေဤခခတိတသလယေသောတိကိုစေနဖြာကျမ်းမာရွေးချမ်းတာခြင်းရှိကြဂုံတိဟွန်တူဖြစ်ကြပါစေဂုံတတိဟွန်တူယနေ့ကသာဏိဗ္ဗံရာတိဘဝတိုင်အောင်ကျမ်းကျမ်းမာမာချမ်းချမ်းသာသာရှိကြပါစေဂုံတတိ အသေးဝနာသပါဠနာဧတမင်္ဂလမုဒ္ဓမံပါဠနာလူမိုက်တို့ကိုအသေးဝနာသမမီဝဲမပေါင်းခြင်းချင်းသည်အထေရှိပါပေ၏ဧတံဤကတ္တလူမိုက်တွေနဲ့မမီဝဲမပေါင်းသင်ချင်းသည်ဥဒ္ဓမမြလားစွာသောမင်္ဂလမင်္ဂလာအစစ်ဖြစ်ပါပေ၏ဣတိဤသောဘကဝဘုံတို့၆ပါးသခင်ဖျားရှင်သည် ကထေတိကောင်းစွာမသွေဟောမိတ်တော်မူခဲ့ပါပေတည်းကဆုလိုက်ပါလူမိုက်တို့အားရှောင်းကျင်ညာမတ္တာမင်္ဂလာလူမိုက်တို့အားရှောင်းကျင်ညာမတ္တာမင်္ဂလာမင်္ဂလာတရား เจ نب วตุมาคุณน้องบาฉันตาแท่แมจีวาติมงคลตยาเจ نب วตุมาคุณน้องบาฉันตาแท่แมจีวาติอะเทวนาสะบาลานะหลุมัยกูไม่ปองเนะ ဒါမနေရဥစင်းတို့တော်တော်ပြောကြတာလေ့လာကြတာမှတ်သားကြတာလူမိုက်ဆိုတာကမကောင်းတဲ့အပြောမကောင်းတဲ့အပြုမကောင်းတဲ့အကြံဆီရှိတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်တာလဲလူမိုက်လို့ခေါ်တယ်လူမိုက်ရဲ့တွင်မြင်လက္ခဏာတွေကမကောင်းတဲ့အပြောအပြုမကောင်းတဲ့အကြံဆီမကောင်းတဲ့အပြုအမူတွေဒီလိုဆိုလို့ရှိရင်ပရိတ်သတ်ရဲ့လူမိုက်တယောက်ရဲ့သင်္ကေတကဒီမကောင်းတဲ့ပြောပြကြံဆီမှုသီးတာလည်းင်အဓိကလို့ဖះခေါ်ထားတာနော် ဒီလိုဆိုလို့ရှိရင်ဘဝမှာပြည်သက်ရေပတ်စံရှိတာနဲ့ပတ်စံမရှိတာနဲ့စီးပွားရှိတာနဲ့စီးပွားမရှိတာနဲ့တထဲကြီးနဲ့စင်ရသာနဲ့ဒီလူမတ်ကပိုင်းခြားထားသလားဆိုလို့ရှိရင်လူမိုက်ရေသင်္ကေတရှိသူဟာပြည်သက်ရေတထဲကြီးလဲပဲလူမိုက်ပဲเนาะဟုတ်တယ်မဟုတ်လားစင်ရသာလဲပဲလူမိုက်သင်္ကေတရှိနေပြီဆိုရင်လူမိုက်ပဲ โลกะปัญญาတွေဘယ်တော့ပဲตัดတာပြិဒတ်ရည်ปัญญาตัดကြီးလည်းပဲလူไม้ติงเกตတွေရှိနေတယ်ဆိုလို့ရှိရင် तू လည်းပဲปัญญาတော့ဘာမှမตัดဘူးตลอดเลยပဲဒီလူไม้ติงเกตတွေไม่ရှိဘူးဆိုလို့ရှိရင်โลกะปัญญาไม่ตัดไปแม้ตัวก็လူไม้ซင်းอ้วนโหลတော့พะยะขาไม่อยากพูดดิโลပြောတာเนาะအဲ့တော့ပြិဒတ်ရည်ปูซိုးတာก็พะยะရှင်กระหม่อมเนี่ยฮ้อถัดแต่สเกลลงเลิดิทุกข์ရှိတယ် ဘာလောဇာပန္တိတမနိတဝေဘာလောတိဥဇ္ဇတိတဲ့ဘာလောလူမသိပန္တိတဝေဒီမိမိကိုယ်ကိုပညာရှိတယ်လို့ထင်မှတ်ပြီးတော့နေပါပဲ။သာတော့ထိုကဲ့သို့ကိုယ်ကမိုက်ပင်မညာတော့လည်းပဲကိုယ့်ကိုယ်ကိုပညာရှိလို့သတ်မှတ်ထင်မှတ်ပြီးတော့နေတဲ့ပုဂ္ဂိုလ်သည်ဝေစင်စိဘာလောတိဥဇ္ဇတိတကဲ့သို့လူမိုက်ကြီးပါပဲတဲ့။ ကိုယ်ကပါရိသရေကိုယ်တန်တမှာမကောင်းတဲ့အပြောဆိုအပြုမူကြံစီတဲ့ရှိနေတဲ့ဘာလသင်္ကေတတွေရှိနေတာတသက်လုံးပဲကိုယ်ရောက်နေတဲ့အနေအထားကိုယ်ရောက်နေတဲ့အစဉ်အနကိုယ်နေထိုင်ဆောက်သောက်ရတဲ့ပုံစံလေးတစ်ခု이야ကိုယ့်ကိုယ်ကိုလူမိုက်လို့မထင်ဘူးလေဟုတ်တယ်မို့လားကိုကပါရိသရေအများသမ္မထထားတဲ့အထက်ကနေရာကိုရောက်နေတယ်အများကအကြရရမဲ့နေရာတစ်ခုကိုရောက်နေတယ်လောကနယ်ပယ်ကပေါ့တသက်လုံးပဲလောကနယ်ပယ်ကဘလောက်မှအမြင့်ထောင်ရောက်ပင်ရောက်ညာတော်လည်းပဲ ဖះကတော့မကောင်းတဲ့အပြောဆိုမကောင်းတဲ့အပြုမူမကောင်းတဲ့အကြံစီရှိလို့ရှိရင်ဒီပုဂ္ဂိုလ်ဟာဘာလဲလူမိုက်ပဲဘာလပဲတဲ့လောကရဲ့အမြင့်နေရာကိုရောက်နေတဲ့အတွက်ကြောင့်ဘုရားတဲ့ရကိုယ်တန်တံမှာမကောင်းတဲ့အပြုမူမကောင်းတဲ့အကြံစီတွေအပြုမူတွေအပြောဆိုတွေတနည်းအားဖြင့်ဘာလရဲ့သင်္ကေတတွေရှင်းမြင်ရှင်းညာတော့လဲကိုယ့်ကိုယ်ကတော့ထင်နေတယ်အော်ငါလူကောင်းပဲဟုတ်လား nga lu chi lu kaw ba nga pinya chi chi ba lo tin ni de so lo chiin phaya shin ko lo myat ka ta we ba lo di yau sadi aei pgo wa ma ta khet lu mai de ha la ko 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 mai man ma ti de pgo ka ta khet ko lu mai lo di lo byo da no ni de ka do pa rae ta ye aei lo pgo de so lo chiin pa ra mya le zwa wit tha de mwe so ka de tu ta ri tha ya me de ha la pinya ta lu mai de ta the lu mai de byo da no ปัญญาตัดหลุไม้ဖြစ်နေတဲ့ပုံစံတွေစွွားရှိပြီးတော့หลุไม้ဖြစ်နေတဲ့ပုံစံတွေအဲ့ဒီပုံစံတွေဆိုလို့ရှိရင်ဏ္တိကပြောထားတာကဗြဟ္မညာလဲဇွဲဝတ်ထားတယ်မွေစုကဲ့တို့တတိထားလိုက်ပါတယ်။ဟာဗြဟ္မညာကြီးဝတ်ထားတာပဲဗြဟ္မညာကြီးဝတ်ထားတာပဲဆိုပြီးတော့ဝန်တာအာရအနံ့သွားမကတ်လိမ့်ねဝတ်ထားတာကဘယ်လိုလဲမွေစုအစိမ့်น่ะတခါတော့ကိတ်တပ်ပြလိုက်ပါမလဲဟုတ်လား လောကနေတာလည်းပဲပြည့်တတ်ရည်အစိတ်ကိုမမြင်ဘူးလေပြ ర్య ာပဲမြင်တာဟုတ်တယ်မဟုတ်လားအဲ့ဒါနေတိကဆုံးမတာတာအေးတဲ့လောကပညာတွေဘလောက်ပဲတတ်တတ်လောကစီစဉ်နေဘလောက်ပဲရှိရှိမကောင်းတဲ့အပြောစွမကောင်းတဲ့အပြုမှုမကောင်းတဲ့အကြံစီတနည်းဖြင့်ဘာလတင်္ကေတတွေရှိနေပြီဆိုလို့ရှိရင်အဲ့ဒီပုံကိုယ်ကိုပြ ర్య ာလယ်ဆွဲဝှက်ထားတဲ့မွေဆိုးကဲ့သို့ဒုတိထားကြဒီလိုပြောတာနော် ဒါကပြိဿယေမင်္ဂလာတုတ်ကပြောတာ။ဥသေးဝိတ္တဘသို့ဆိုတာရှိတယ်။သိဝိတ္တဘဆိုတာကပောင်းဖို့ခြင်းနဲ့ပသက်ပြေတကလားပောင်းသွင်းဆက်ဆိုင်နဲ့ပသက်ပြေတကလားဟောထားတဲ့သုတ်တက်။အဲ့ဒီတော့မဗျာရှင်ကုရောမြတ်ကပြိဿယေပါဟောထားတယ်ဆိုလို့ရှိရင်ဟီနောဟောတေတိလေနာတမဋိနာပညာယ။ ဒီလ ినా သမထိနာပညာရမိမိတဲ့သီလသမထိပညာအပြည့်ဟိနောဟောဒီယုံညံ့နေမယ်ဆိုလို့ရှိရင်လူတယောက်ကပရိတ်သတ်ရဲ့ကိုခြင်းတရားအချင်းလည်းပဲကိုယ့်ຫຼောက်တန်ဖို့မထ ahu ကိုယ့်ຫຼောက်လေးနဲ့မရှိဘူးသမထိတရားသမထိတရားဆိုတာကကိုယ်လုတ်တဲ့အလုတ်ကိုစူးဆိုင်မှုပေါ့လောကနယ်ပယ်မှာဆိုလို့ရှိရင်ပဲအလုတ်တစ်ခုကိုဒီပုဂ္ဂိုလ်ဘလောက်တောင်စူးဆိုင်မှုရှိတဲ့လေ ဒါမှအနေမဲ့ဆိုလို့ချင်းလည်းပဲကိုယ်လှုပ်တဲ့အလုပ်ပေါ်မှာပရောဏ်များစုဆိုင်မှုထားတယ်လေတကုတ်တမာတိလို့ပြောတာလူတယောက်ကကိုယ့်လောက်လည်းပဲကိုကျင်တရားကိုအလေးမထားဘူးတနည်းအားဖြင့်ကိုယ်လုံးနေတဲ့လောကဓမ္မနှစ်မျိုးသောတရားတွေကိုလည်းစုဆိုင်မှုကိုယ့်လောက်မရှိဘူးအသိညာအားလည်းပဲပြေသက်ရဲ့ဓမ္မအသိညာရောလောကအသိညာရောကိုယ့်လောက်မရှိဘူးဆိုလို့ချင်းဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီပုံကိုနတ်သေးဝိတက်ပေါ်ကိုကျိုးတွေမပေါင်းပါနဲ့လေ belum me pao ya ma lu me pao nae so da ka pa rae ta ye ko chu twet me pao nae lu byo da no ha di puko ko pao lite de so lo chin do nga a ti nyen ni to wa la ma be nga dhamma a sin tan de le be po pi do yin jet twa ma be loka a ti pinya de le be nga po pi do to wa la <laughs> ma so pi de ka la <laughs> ko chu at twet me pao nae di lu byo da no a ra pa rae ta ye bhaya chin ko do myat ka မင် <rium> ္ဂလာတုတ်အနေအပြည့်ဆိုလို့ရှိရှင်တော့မကောင်းတဲ့အပြောဆိုပြုတ်မှုအကြံစီစီဘာလာသင်္ကေတမပောင်းနယ်ဘောသေဝိတ္တဘသုတ်အလေအပြည့်ဆိုလို့ရှိရှင်တော့မိမိထက်ကိုကျင်တရားကိုဆုဆိုင်မှုရောအ widetilde ညာ်ကိုနဲတဲ့ပုံကိုယ်ကိုမပောင်းပါနဲ့နဗသစ်တဘအမြဲတမ်းအနည်းနာမှာသွားပြီးတော့ခစားပြီးတော့မနေပါနဲ့ဒီလိုပြောတာနော်ဒီလိုဆိုလို့ရှိရှင်ပရိသတ်ရဲ့အဲ့ဒီလူမိုက်ဆိုတဲ့ပုံကိုယ်ဘာလာဆိုတဲ့ပုံကိုယ်တွေကို တို့ဖြาลအောင်အကတိရတဲ့ကြီးဆူတောင်းတဲ့လ <Wow. S 1> ို့ဆူတောင်းခဲ့တယ်လို့မမြင်ပြရစေနဲ့မကြားပြရစေန <Wow. S 1> ဲ့လူမဲ့စကားကိုမနစ်သက်ပြရစေနဲ့လူမဲ့တဲ့စကားမပြောပါစေနဲ့အဲ့လိုလေကြီးလုံလုံချင်းပြစ်ထားရမှာလားဆိုလို့ချင်းသေဝိတ္တပတော့ကြတော့အဲ့လိုလည်းမဟုတ်သေးဘူးတဲ့မပေါင်းနဲ့ဆိုတာကကို့အကျွတ်အတွက်ကိုမျောကိုပြီးတော့တွားပြီးတော့မပေါင်းနဲ့ဒီလိုပြောတာနော်အိညာတရာအနုဒရာသနာကရုဏာတရားလေးကိုထားရမဲတဲ့ ဘာတွေထားရမလဲကရုဏာတရားလေးတော့ထားလိုက်ပါမေတ္တာတရားလေးတော့ထားလိုက်ပါတဲ့လောကနယ်ပယ်မှာလည်းပဲဒီတိုင်းပဲလေတစ်ခါတလေဒီဒီဘုပ်ကမကောင်းဘူးဆိုတာသိတော့သိတယ်လေသို့တော်လည်းပဲဇကားကဖြစ်နေတာကိုအယျမူးတော့ကျက်ကိုယ်ပေါ့ဟုတ်လားတကယ်တကယ်ကျလို့ချင်းပရိသတ်ရဲ့အယတမဆရာလည်းသတင်းချက်လက်တွေရနေတာဖြစ်တဲ့အတွက်ကြောင့်ယတမနဲ့ပေါင်းရတဲ့အချိန်ကလည်းရှိတာပဲလေဒီလိုပဲပေါ့ပညာရှိသူတော်စင်တွေကပရိသတ်ရဲ့ အတိဝနာစဘာလာနာမင်္ဂလာတုတ်လေးတတ်တော့ကြည်ပြသက်ကလာဟာဒီပုဂ္ဂိုလ်မကောင်းတဲ့အပြုတ်မှုအပြောဆိုအကြံစီတွေရှိတာပဲဒီပုဂ္ဂိုလ်မကောင်းမှုဆိုပြသက်ကလာလုံးဝကြီးလည်းပဲလက်မကြည့်ပဲနဲ့မနေလိုက်ပါနဲ့တဲ့ဒီလိုဆိုလို့ချင်းဘာလို့ရမှလည်းဆိုရင်အညတတအနုတရာကရုဏာတရားလေးမေတ္တာတရားလေးတော့ထားလိုက်ပါ လူမိုက hmm? ouais ်တော့လူမိုက်ပဲပြည်သက်ရဲ့သို့တော်လည်းပဲကရုဏာတရားလေးမေတ္တာတရားလေးထားလိုက်တဲ့ဆိုတော့ချင်းလူမိုက်ကိုမိပိသက်ကာလကိုးခန္တီပါရမီတွေပညာပါရမီတွေမေတ္တာပါရမီတွေဘာဖြစ်လာတာလဲတိုးบွားသွားတယ်ဒီလိုဆိုလို့ချင်းပြည်သက်ရဲ့ကိုကအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုလို့ချင်းလူမိုက်တော့လူမိုက်ပါပဲသို့တော်လည်းပဲဟဲ့ကောင်မင်းကငါမမြင်ကျင်ဘူးမင်းငါနဲ့မလာနဲ့ငါနဲ့ခတ်ဝဲဝဲနေဒီလိုလည်းမဟုတ်သေးဘူးနော်ပါလို့ရမှာလဲဆိုလို့ချင်းလောကအနေအ비ဆိုလို့ချင်းကိုပေးနိုင်နေတော့ ပေးလေးပါဒါနကုသိုလ်ဖြစ်ပါတယ်ဟုတ်တယ်မဟုတ်လားမေတ္တာလေးក <laughs> ៏ဖျက်ဝင်เวလေးပါပြည်သက်ရေမေတ္တာတရားလေးလည်းကိုယ့်အတွက်โตบัวดิดิโลပြောတာเนาะကိုယ့်အကျိုးအတွက်ကိုမိပြီးတော့မပေါင်းပါနဲ့ကိုယ့်ရေပါရမီအတွက်ကိုတော့လူမိုက်ကိုအသုံးချလို့ရတယ်ဒါကိုပြောတာเนาะဦးဇနုပ်ကြည့်ပါလားပုံနှိပ်တဲ့ယောက်လေထုံးရင်းနဲ့လေထုံးပြီးတော့ညက်နေကြတော့นွားတွေကိုတော်တဲ့လွတ်လိုက်တာ အချင်းကြပဲမဲ့နွားတွေပြန်မလာတဲ့အချိန်ကာလကြတော့ပုံနကသူကရင်တော်တဲ့ဝင်ပြီးတော့နွားတွေလိုက်ရှာမိုးချုပ်သွားတော့လည်းပဲနွားတွေကပြန်မတွေ့ဘူးဒီတော့ပြေသက်ရင်နွားရှာရင်နွားရှာရင်ဒီပုံနဘာဖြစ်သွားလဲဆိုရင်တော်တဲ့မှာမျက်စိလဲသွားတယ်တည့်ရဲ့လမ်းပြောင်းနေတယ်နှစ်ရဲ့လမ်းပြောင်းနေတယ်ဘယ်နှစ်ရက်ဒီတန်သူလမ်းပြောင်းပြီးတော့အစာရေစာပြတ်နေတာဆိုလို့ရှိရင်ခုနှစ်ရက်တောင်ဖြစ်သွားတယ် ဒီတော့ဘဝစားစားနဲ့ပြည့်စက်ရဲ့တဲပင်ဘဝတက်ပြီးတော့တဲသစ်စားရဲနဲ့တဲပင်ဘဝခြော်ကြတဲ့အချိန်ကာလမှာတဲပင်ပေးမှရှိတဲ့အတောင်60လောက်နှစ်တဲ့6ထဲကိုကြာသွား6ထဲကနေပြီးတော့ပြန်မတက်နိုင်တဲ့အချိန်ကာလမှာဦးဇွန်တို့ဖျားလောင်းကအဲ့ဒီအချိန်ကာလမှာမြောင်းမင်းဖြစ်နေတာဟာ6ကြီးထဲမှာပုံနှတ်တယောက်ကြာနေတယ်ပုံနှတ်ကိုကဲဖို့ရအတွက်ပြည့်စက်ရဲ့မြောင်းရဲ့ခန္ဓာကိုယ်နဲ့လူရဲ့ခန္ဓာကိုယ်ဆိုတော့ဂုံဖို့တင်လို့လည်းမဖြစ်နိုင်ဘူးလေ ဒီသာပရေသရဒုဖြာလောမြောင်မင်းကအဲ့ဒီအတောင်60လောက်ရှိတဲ့6ကြေးတက်ကိုကြောက်ခဲတွေတခုပိတခုတခုဝေးတခုပြပြချပြပြချကြောက်ခဲတွေ ਨੇ မြည်ပြီးတော့အဲ့ဒီပုံနာတက်လို့ရတဲ့အချိန်ခါကာလကျတော့ကြောက်ခဲတွေတွေဘောကနေပြီးတော့ပုံနာကကုန်းမော်တက်လာကုန်းမော်ရောက်လာတဲ့အချိန်ခါကာလကျတော့ဒုဖြာလောမြောင်မင်းကပြောတဲ့အင့်ကိုကဲရတဲ့အတွေးငါမောလိုက်တာဟဲ့လား ဒေယဘောင်ပေါ်မှာငါခဏတော့အိပ်ပြရစေငါကိုစောင့်ရှောက်ပေးပါဆိုတော့ဘုရားလောင်းပုံနာမြောင်မင်းပြည်သက်ရဲ့အိပ်ပြောမယ်လို့လည်းလှည့်ရပုံနာကနေပြီးတော့ဘုရားလောင်းမြောင်မင်းရဲ့ခေါင်းကိုဗာနဲ့ထုမှလဲကြောက်ခဲနဲ့ထုဒီတော့ဘုရားလောင်းမြောင်မင်းကလည်းသက်ပင်မောတက်ပြီးသကလာသင်ဟာတိတ်မိုက်တဲ့ပုဂ္ဂိုလ်ပဲသင်ကိုကယ်တဲ့ပုဂ္ဂိုလ်ကိုပြန်ပြီးတော့ဖြစ်စည်းရာပြစည်းကြောင့်သင်ကြံစီတယ်သင်ဟာလုံမိုက်ပဲ နေမှာဘောင်းတိုက်တဲ့ပုံကိုပဲဆိုပြီးတော့ပြေသာရတုဖြားလောင်းကအဲ့ဒီပုံနှုတ်ကိုအဲ့ဒီတော်တဲ့ကိုဒီတန်းပြင်မထားခဲ့ဘူးเนาะပါလှလိုက်တာလဲသစ်ပင်ပေါ်ကနေပြီးတော့သင်္ခါလူမိုက်ပဲသင်နှမ်းတော့ငါကတ်လို့မရတော့ဘူးသင်ဟာဘောင်းသင်တိုက်တဲ့စိတ်ထားရှိတဲ့ပုံကိုမဟုတ်ဘူးသူတော်ကောင်းမဟုတ်ဘူးသင်ကိုကြဲတဲ့ပုံကိုသင်ပြောင်းပြီးတော့ဖြစ်စေရဖြစ်စေချော့ပြောင်းပြီးတော့ရံလုတ်တယ်ဒီတော့သင်္ခါနှတ်ကိုတော့ငါကတ်လို့မရတော့ဘူး သောတော်လည်းပဲသင်္ခါဒုက္ခရောက်နေတာဖြစ်တဲ့အတွက်ကြောင့်သင်္ခါနောက်ကလိုက်ခဲဆိုပြီးတော့သစ်ပင်ပေါ်ကနေပြီးတော့သင်္ကေတပြပြီးတော့ရွာတဲ့ที่အောင်แลပြဖို့ပေးတယ်ဟုတ်လားအညတရာအနုတရာပရိသယလူမိုက်တော့လူမိုက်ပါပဲသို့တော်လည်းပဲပညာရှိတွေကအဲ့ဒီလူမိုက်ကိုမြိပြီးတက္ကလာကိုအတွက်မေတ္တာအားရကရုဏာအားရဒါနာအားရရအောင်ယူတယ် อาเถวนาสะမပေါင်းねဆိုတာကပြည်သက်ရေသူ့ကိုလှက်မကြီးねလို့ပြောတာမှဟုတ်နော်ကိုအကျိုးအဲ့အတွက်မပေါင်းねလို့ပြောတာဘယ်အတွက်မပေါင်းねလဲလောကလူသားတွေဆိုလို့ရှိရင်လောကစိบွားအတွက်မပေါင်းねဓမ္မနေဘယ်မှာဆိုလို့ရှိရင်လည်းသူ့ကိုမိပြီးတော့ငါသီလတမာတွေပညာတွေတိုးွားလာမယ်ဆိုပြည်သက်ကလာအဲ့တလောမထင်လိမ့်ねဒီလိုပြောတာနော် အဲဒီတော့မရေသေအသည်ဝနာသဗာလနာဗာလနာလူမိုက်တွေကိုအသည်ဝနာသမမီဝဲမပောင်းခြင်းသင်္စီအတ္တိရှိပါပေ၏ဧတံဤကတ္တလူမိုက်တွေကိုမမီဝဲမပောင်းသင်ခြင်းသည်ဥဒ္ဓမံမြတ်လာစွာသောမင်္ဂလာမင်္ဂလာအစ်ဖြစ်ပါပေ၏လူမိုက်တွေကိုမမီဝဲမပောင်းသင်ခြင်းသည်မင်္ဂလာလူမိုက်နဲ့အတူမနေခြင်းသည်မင်္ဂလာလူမိုက်နဲ့အပေါင်းအသင်းမလုပ်ခြင်းသည်မင်္ဂလာ ဒီတော့ဘရဒတ်ရဲ့အာသေးဝနာစဘာလနံလို့ဇာကားလေးကိုကြားလိုက်တာနဲ့တပြိုင်နက်အဲ့ဒီဘာလနေရာမှာဘုရုမှတ်တမ်းဝင်သွားလဲဆိုလို့ချင်းဒီဝရဘပဲမှတ်တမ်းဝင်တာနော်ဟုတ်လားသင်တို့အာသေးဝနာစဘာလနံလို့ဇာကလုံးလေးသုံးလိုက်တာနဲ့တပြိုင်နက်ဩဘုရုကိုသွားတည်ရတာလေဘာပြည့်လို့ဒီဝရတ်ကိုသွားတည်ရတာလဲဆိုရင်ဒီဝရတ်ကဘုရုကိုဖြစ်စေလိုက်တာလေဇာတသက်ကိုဖြစ်စေပြတာဘုရုကိုဖြစ်စေတာလေ ဒါကြောင့်မလူတွေကအပေါင်းသင်မှလို့ဆိုလို့ရေနင့်ဇာတဇတ်ဖြစ်မဲ့ဒေဝရနဲ့ပေါင်းနေတာဟုတ်လားတမ်းပြောကြတာအာသေဝနာသဘာလဏံလို့စကားလေးကိုသုံးလိုက်တာနဲ့တပြိုင်နက်ဒီနေ့လောကလူတွေကပရေသရေဘုထုကိုသွားပြီးတော့ဘာလနေရာကိုထားရလဲဆိုရင်ဒေဝရကိုထားတာဘာကြောင့်ဒေဝရကိုဘာလနေရာမှာမှတ်တမ်းဝင်သွားတာလဲဆိုရင်ဘာလနေရာမှာမှတ်တမ်းဝင်ခြင်းအကြောင်းကဒေဝရကဇာတဇတ်ကိုလည်းဖြတ်စည်းတယ်သူကသူလည်းဖြတ်စည်းပြတယ် เดี๋ยวเราอุซินึกก็สรรสร้างจี้หมาก็ปริตัยเออัศตะตัตเอาด้วยเทวราชหาตะแกบาลาละสรว่าบ่เข้าล่ะไกอัศตะตัตด้วยก็ปริตัยเอบาละเนี่ยมาบุรุษก็ถ่าดาเลยเทวราชก็ถ่าดาบุรุษก็ถ่าดาเลยตรุติတွေก็เปลี่ยนสรรสร้างจี้เลยอัศตะตัตด้วยเทวราชหาตะแกบาลาละสรว่าเลยเข้าล่ะ ဇတသက်ရဲ့ပြေသက်ရဲ့ဒီဝတ္တတဲ့ပုဆိုတဲ့ဘာလားရှိတယ်ဘာလို့လဲဆိုလို့ချင်းဇတသက်ကိုတိုင်းပါပဲဘာလို့လဲဘာလလက္ခဏာကပြေသက်ရဲ့ကြောင်းကြိုစင်ခြင်းမှုကင်းနေရဟာဘာလလက္ခဏာမို့လားဇတသက်ကပြေသက်ရဲ့တာမန်ပုဂ္ဂိုလ်တော်တော်ပါအောင်လားတာပန်ပုဂ္ဂိုလ်မဟုတ်ဘူးခေစကားနဲ့ပြောရင်တခါကြီးနာလည်းမင်းတို့မဟုတ်ဘူးနော်ဟုတ်တယ်မို့လား တောတပံဖြစ်နိုင်တဲ့အယီချင်းနဲ့ပြရတဲ့အသိဉာဏ်တွေကရင့်နေပြီဒီတော့ပြရတဲ့ကြောင်းကြိုးဆင်ကျင်မှုသူကိုရှိကိုရှိရမယ်လေကြောင်းကြိုးဆင်ကျင်မှုမရှိဘူးဆိုလို့ရှိရင်ပြရတဲ့သူဟာဒေဝရတ်တည်းပို့ပြီးတော့ဘာလဆန်သွားတာကိုဒါကြောင့်ဦးဇင်းတို့ကပြရတဲ့ဆုံးဖြတ်ရမှာကအဇတသက်ဘဝတွေကတော့ဒေဝရတ်ကသူ့အတွက်ဘာလမှုဘာလကဘယ်လိုလဲဆိုလို့ရှိရင်သူကိုတိုင်းဖြစ်နေတာဘယ်လိုကိုတိုင်းဖြစ်နေတာလဲ တိဝရကနေပိတကလာပရေသေဘိမ္ဗိမတရကိုအသက်ခိုင်းတဲ့အချိန်ကကာလမှာကျတော့ဇာတ္တဇကစကားလေးတစ်ခွန်းပြောင်းပြောတယ်နာနုဘိတတတဝေဇာဗန္တိအရှင်ဘေရပိတဖခမီးတော်ကိုနာတတဝေဇာဓာနဲ့မထိုးကောင်းဘူးမူလာဖေယအရှင်ဘေရမိဘကိုဓာနဲ့မခုတ်ကောင်းဘူးမူလာဖေယဇာတ္တဇကပြောင်းပြောတာနော် တိတိအံပရေသရဲ့သူ့အသိဉာဏ်လေးကချိန်မှန်းစီရနော်။ဟောဆင်ကျင်လို့ရှိအသိဉာဏ်လေးကရှိတာကိုအရှင်ဖရာမိဘကိုဓာတ်နဲ့မထိုးကောင်းမှုမူလာဖရာဒီလိုပြောတာ။အဲ့တော့ဒေဝရကဘာပြန်ပြောလဲဆိုလို့ရှင်မင်းကငါဓာတ်နဲ့ထုတ်ခိုင်းတာမဟုတ်ဘူး။မင်းအဖြစ်ကိုထောင်နဲ့ထပိတဲ့ကာလအာမကျွေးပဲထားလိုက်တယ်ဆိုလို့ရှင်သူ့ဘသူသူကိစ္စနဲ့သူရှင်းသွားလိမ့်မယ်။ဒီလိုဆိုလို့ရှင်မင်းကိုတတ်တယ်လို့ဘုရားပြောတော့မှာလဲ။ အကြောလည်းဘယ်တဲ့ရတော်တာပါလားဇတသက်ကတွေ့သွားပြီအင်းဟုတ်ရင်ဟုတ်မှာပါဟုတ်တယ်မို့လားအဲ့လိုဆိုလို့ရှိရင်တော့ငါမှသူ့ရောဓာတ်နဲ့ထိုးတာမှမဟုတ်တာဒီလိုဆိုလို့ရှိရင်လည်းဖြစ်မှာပါပဲဆိုပြီးတော့ဘယ်တဲ့ရထောင်းသွင်းပြီးတော့အချင်းချလိုက်တာမို့လားဒါကြောင့်မို့သောတာပန်အလောင်းဖြစ်ပင်ဖြစ်ညာတော် level ဘယ်တဲ့ရသောတာပန်အလောင်းကဆင်ကျင်မှုလေးကအဲ့လောက်ကြီးနေတယ်ဆိုလို့ရှိရင်ဒေဝရတ်နဲ့မိုက်တာကဘယ်လိုလဲဆိုတော့ ဇာတသက်လို့မှတ်တမ်းကိုပြင်ပြီးတော့ပြေသက်ရေတင်သိဟဲ့တော့တင်ရမှာပဲเนาะဟုတ်လားအဲ့လိုဆိုလို့ချင်းဇာတသက်ဘဝနဲ့ပြောတာเนาะတခြားလူနဲ့ပြောတာမဟုတ်ဘောင်ဒီလိုဆိုလို့ချင်းဇာတသက်ဘဝမှာဒေဝရတ်ကဇာတသက်ကိုယ်တိုင်ကဒေဝရတ်ထဲပို့ပြီးတော့မိုက်တဲ့ပုံကိုဒီလိုလေးတစ်ချက်ပြန်စဉ်းစားเนาะဗာဖြစ်လို့လဲဆိုရင်ပြေသက်ရေအာသေးဝနာစပါလနာလူမိုက်ကိုမမီဝင်းနဲ့ဆိုတော့အကြောင်းလေလောက်ကတော့မင်္ဂလာသူကမလုံလောက်ဘူးလေ ဘာဖြစ်လို့ဦးဇနောအသိပြစာဖြစ်နေတာကိုကလေး70နှစ်70နှစ်ရေကလေးကအသိပြစာနော်အဲ့တော့ပြိဿရေမင်္ဂလာဇာကကိုမင်္ဂလာတကကိုဟောခြင်းရေအကြောင်းကိုကထိထက်ပို့ပြီးတော့လေးနဲ့တဲ့အသိညာလေးတွေညှော်ဝေဖို့ရရွတ်မင်္ဂလာတကကိုဟောရတာကိုအာသေးဝနာစပါလနာလူမိုက်ကိုမပေါင်းနဲ့လူမိုက်ကိုမပေါင်းနဲ့ဒီလောက်နဲ့ကတော့ပြိဿရေမလုံလောက်တော့ဘူးနော်အဲ့တော့ဇတသက်နေနဲ့ကြည့်မယ်ဆိုလို့ရှိရင်ဇတသက်ကိုယ်တိုင်ကဒေဝရတ်တဲ့ပို့ပြီးတော့မိုက်တဲ့ပုဂ္ဂိုလ်ဒီလိုလေးမှတ်တမ်းယူနော် ตสินปริตัยเยเปลี่ยนไปแล้วซึ้งซ่าเลยอสัตตะบวมาปริตัยเยอสัตตะแท้ปู่ไปแล้วไม่ได้หรอกสิเดบาละสิเดปู่แล้วสรุปว่ายังไปไม่มาตาระเว๊หรออสัตตะปัจสีตาระปัจสีตาระปริตัยเยบ้าจังแล้วสรุปว่านับแต่ตัวโกไรก็จ้องจู๋สินจินหมู่กินเลยนับเนี่ย잣ตะตะปริตัยเยบ้าจังหมด ကျေးဇူးတော်သည်ဘဝတံ္တရာနှိမ်ွန်းတော်သည်လဲဆိုလို့ရှိရင်အဇာတတတ်ရဲ့ပို့ပြီးတော့မိုက်တဲ့ပုံကိုရှိတယ်ဘယ်လိုလဲဆိုလို့ရှိရင်သူ့အဖေဘယ်လိုလဲဒီနေရာမှာဏိတိစကားလေးတခွလောက်ကိုတို့သူတော်စင်တို့လေးလာကြမာတာဝေရင်ပိတာသတ္တုယေနဘလောနာသေခိတောသဗ္ဗမិစေနသောပတိဟံသမិစေဘဂောယထားတဲ့ဏိတိကပြောတဲ့စကား မဟာတာဝေရံပိတာတ္တောယေနဘာလောနာသခိတောတဘာမိစေနသောပတိဟန္တာမိစေဘဂောယထယေနဘာလောจิน္တငေတမိငေတုကိုနသခိတောတိသိင်တိတိုက်တဲ့ရွယ်ကာလမှာတိသိင်တိတိုက်တဲ့အကြောင်းရာတွေကိုသိမပီးဘူးဆိုလို့ရှိရင်မဟာတာဝေရမိဘကလည်းပဲသာသမိရံသူတဲ့ပိတာတ္တောဖခင်ကလည်းပဲသာရဲ့ရံသူ 哦ဒီစကားကနေတိကံနေပြောတာเนาะစိဇံပြရတဲ့သာသမိကိုတိသိ่นတိထိုက်တဲ့အကျွဲမှာတိသိ่นတိထိုက်တဲ့အကြောင်းအရာတွေကိုအသင်မပေးဘူးဆိုလို့ရှိရင်အဲ့ဒီမိဘဟာပြရတဲ့သာသမိရံသူဖြစ်သွားတာလေ။ဘာဖြစ်သွားတာလဲ။ဥပမာပြင်ပြောမယ်ဆိုလို့ရှင်ပြရတဲ့သဘာမိစေနာတောပဲဒီဟန်သမိစေပဲကိုယထာ ဟင်းသားတွေရဲ့အလဲမှာရောက်ပြီးတော့နေတဲ့ဗျိုင်းကြီးနဲ့ဥပမာတွူပြီးတဲ့ဟင်းသားတွေရဲ့အလဲမှာရောက်ပြီးတော့နေတဲ့ဗာနဲ့ဥပမာတွူတာလင်ဒါကြောင့်ပြည်သက်ရဲ့ကြည့်လေဥစင်တို့တို့ကဇာတသက်ဘဝမှာပြည်သက်ရဲ့ဒိဝရတ်တဲ့ပုံပြီးတော့မိုက်တဲ့ပုဂ္ဂိုလ်ကဇာတသက်ဇာတသက်တဲ့ပုံပြီးတော့မိုက်တဲ့ဗာလကဘယ်လိုလဲဆိုလို့ရှိရင်ဘယင်းပေမတာတာသူ့ရဲ့အဖေပဲလေဥစင်တို့သူတော်စင်တို့စဉ်းစားကြည့်လေလေ အစကဘုရားလောင်းသိတ္ထတာတောထွက်တဲ့အချိန်ကကာလကြတော့ဘရင်ပင်မတ္တာကထွက်ပြီးတော့တားတယ်မို့လားတောမထွက်ပါနဲ့ကျွန်ုပ်ရဲ့နန်းတော်ကိုတဝက်ပေးပါမယ်သိလုံးမို့လားတိုင်းပြည်ကိုတဝက်ခွဲပေးပါမယ်တောမထွက်ပါနဲ့ဆိုတော့တို့ဘုရားလောင်းကမရဘူးတောထွက်သွားတောထွက်သွားတဲ့အချိန်ကာလမှာပရိသတ်ကြီးတားမရတဲ့အချိန်ကာလကြတော့ဘရင်ပင်မတ္တာကဆက်ပြီးတော့လျှောက်လိုက်တာအဲအဲ့လိုဆိုလို့ချင်းလေတောထွက်ရင်ထွက်ပါဒါပေမဲ့ဘုရားဖြစ်ရင်တော့ဘယ်ကိုရင်လာခဲ့ပါ နန် <inaudible> းတော်ကိုအရင်လာခဲ့ပါတိတော့မဟုတ်လားတိတော့ပြည့်စက်ရေဒုသာသနာမှာဖုရှားရှင်ကိုရောမြဥဆုံးအလူလက္ခဏာကဘုရုအလူလဲဆိုရင်ဗိမ္မတာရဲ့အလူဘုရုအလူလဲဖုရှားရှင်ကိုရောမြဒကာဒကမတွေရဲ့အိမ်ကိုပြည့်စက်ရေနေရကိုဘယ်နေရာမှာဥဆုံးကြွပြီတော့ချင်းမြောက်တာလဲဆိုလို့ရှိရင်လည်းပဲဘယင်းဗိမ္မတာရဲ့နေရကိုနော်ဟုတ်တယ်မဟုတ်လားလူဥပဒကတွေထဲမှာလည်းပဲပြည့်စက်ရေဖုရှားရှင်ကိုရောမြ ဘုရားဝကင္ညိနာသွင္းကြတို့စသပြုျယတသရတို့ထားလိုက်တော့နော်လူဥပဒကအနေနဲ့ဆိုလို့ရှိရင်လည်းပဲပရိသက်ရဲ့တော့တာပံဘုရင့်ရင်ဖြစ်တာလဲဆိုလို့ရှိရင်လည်းပဲဖယင်းပေမတာရပဲဟုတ်တယ်မလားဒကာကြီးတို့ကမရပျားရှင်ကိုယ်တော်မြတ်ကိုအကြောင်းပြုရင်လှူတာလဲဆိုလို့ရှိရင်လည်းဖယင်းပေမတာရပဲဒီလိုဆိုလို့ရှိရင်ပရိသက်ရဲ့ဘင်းပေမတာရကဖျားရှင်ကိုယ်တော်မြတ်ရဲ့ဒီခေတ်စကားနဲ့ပြောမယ်ဆိုလို့ရှိရင်လက်ဦးတကာရင်ပေါ့ ဟုတ်တယ်မဟုတ်လားဘုရားရှင်ကိုယ်တော်မြတ်ရဲ့လက်ဦးတကားရင်ဘုရားရှင်ကိုယ်တော်မြတ်ကိုသူဘုရားရှိတဲ့နေရာကိုသူသွားပေါင်းလဲမနေဘူးဘုရားရဲ့တရားကိုလည်းပဲသူနားရပေါင်းလဲမနေဘူးနားတဲ့အတိုင်းကျင့်တဲ့အတွက်လည်းသူကိုရင်လဲပဲဘာဖြစ်နေတာလဲသောတာပန်ရိယရေးဖြစ်နေပြီနန်းတော်တဲကိုဘုရားရှင်ကိုယ်တော်မြတ်ကြွလာတဲ့ခောက်ရည်လဲပဲမနေဘူးဘုရားတစ်ဘက်သံဃာတော်ရှင်သူမြတ်တွေလည်းပဲကြွလာတဲ့ခောက်ရည်မနေဘူးဘုရားတရားတော်ကိုနန်းတော်ထဲမှာနားရတဲ့အချိန်ရည်လဲမနေဘူး သောတော်လည်းပဲပရိသတ်ရေသူပါတော်ဝံပြက်ွက်သွားသည်လည်းဆိုလို့ရှိရင်ရေနာပါလောနာသကိတောရေနာခြင်းတန်ငယ်သမင်းငယ်တွေကိုနာသကိတောသိသင်သိတိုက်တဲ့အရာမှန်သမျှတွေကိုသိသင်သိတိုက်တဲ့ရွှေမတင်မပေးဘူးဆိုလို့ရှိရင်မာတာဝေရပိတ္တသတ္တုအဲ့ဒီမိဘဟာသာသမီရေံသွေဖြစ်သွားပြီ ကိုကိုတိုင်းကပြရေသရသောတာပန်အရိယသူတော်စင်ကြီးဖရာရဲ့အကြောင်းတကာကြီးဖရာရဲ့လက်ဦးတကာကြီးဖြစ်ပင်ဖြစ်ညာတော်လည်းပဲဟဲ့ငါသားဖရာဆိုတာကဒီလိုတရားဆိုတာကဘယ်လိုအားထုတ်ရတဲ့တန်ခါကိုဘယ်လိုစီဝေးရတဲ့ဖရာစုံမကိုဘယ်လိုလိုက်နာရတဲ့ဆိုပြီးတော့ပြရေသယတ္တဝံကြီးခဲ့လား သောတာမัจเจကြတဲ့အတွက်ကြောင့်ပြိသက်ရဲ့ဇတ်တဇတိသောတာပံအလောင်းဖြစ်ပင်ဖြင့်ညာတော်လည်းပဲသောတာပံဆိုတဲ့ခုံတူလည်းဆုံးဆုံးရတဲ့အပယ်လေးပါလည်းကြာရောက်ရတယ်။တိလို့မဟုတ်လား။ဘာနဲ့နိုင်ရှင်ပြီးတော့ကြည့်ရမှာလဲဆိုရင်အကြောင်းမัจေဝိသ္သခာနဲ့နိုင်ရှင်ပြီးတော့ကြည့်။အကြောင်းမัจေဝိသ္သခာလည်းပဲပြိသက်ရဲ့သောတာပံအလောင်းမို့လား။ ພະອຊິນກໍລະມຍະຕາເກດາມືກໍຈွຫຼາແມ່ສູ່ເປດາຍຍຈ້ອງມາຈະວິຕາຄາຍອະພෝພິດແດດນິນສຍຕະເທຈີກະໄດ້ໄປເດချက်ທະມີວິຕາຄາຄົນນິທະມີລີ່ເນາະເຮັດໄດ້ບໍ່ລະချက်ທະມີວິຕາຄາເຕັ່ນຍອະບ້ອງບາດີໃນອ້ toa ເຕັ່ນກະອພෝຊິຍານໄດ້ໄປເດພະກໍ toa ຈູຈີເຮັດໄດ້ບໍ່ລະ မိမိရဲ့သာသမိကိုပြည့်တတ်ရေဘုရားရှင်ကုရုမြတ်ရဲ့ဥဇွားတွေ့ရတဲ့အတွေ့အကြုံပေးလိုက်တဲ့အတွေ့တနည်းအားဖြင့်တွေ့ဖို့ရံစီစဉ်ပေးလိုက်တဲ့အတွေ့တနည်းအားဖြင့်တရားနာဖို့ရံພັນတိပေးလိုက်တဲ့အတွေ့တနည်းအားဖြင့်ဘုရားတန်ခါတွေကိုလူဒန်းဖို့ရံພັນတိပေးလိုက်တဲ့အတွေ့ကြောင့်ပြည့်တတ်ရေဝိသအခခွနနှစ်နဲ့အဲ့ဒီနေရာမှာပဲဖြစ်သွားတာလဲပု루ကဆောင်ရွက်ပေးတာအဖိုးကဆောင်ရွက်ပေးတာဒီလိုနော် ဇာတသလည်းပဲသောတာပန်လားဝိသ္စခလည်းပဲသောတာပန်လားပရိသေရဘာกว่าသွားတယ်လဲဆိုလို့ရှိရမိပတေရစီမံမှုกว่าသွားတယ်ဘာกว่าသွားတာလဲဒါကြောင့်ပရိသေရဟောတဲ့နေရာမှာဇာတသတ္တမတန်ဝိယမကတော့ပရိသေရဇာတသတ္တိဒေဝရတ်တဲ့ကိုယ်ကိုတိုင်းကပို့ပြီးတော့မိုက်ပါတယ်ပါပြေလို့လဲကြိုးចောင်းစင်ကျင်မှု ਨੇ သွားလို့ဟုတ်လား နာမနဲ့ကပဲပရိသတ်ရဲ့ဇတတတ်တဲ့ပို့ပြီးတော့မိုက်တဲ့ပုဂ္ဂိုလ်ကဘာလို့လဲဆိုလို့ရှိရင်သူအဖေးဘယင်ပိမတာရပါပဲဟုတ်လားမွေးကင်ကြက်ကဒီကောင်းကငါ့ကိုရံမူမဲ့ကောင်းဆိုတာသိပင်သိညာတော်လည်းပဲပရိသတ်ရဲ့အဲ့ဒီရံဆွဲကိုဓမ္မနဲ့သူမချိုးခဲ့ဘူးသူလိုပြောတာနော်ဒါကြောင့်မို့ပရိသတ်ရဲ့ဇတတတ်ဘဝမှာမိုက်ဆုံးကဘာလို့လဲဆိုရင် ပေးမြေမြတာရပဲธรรมิบတွေตริท้ายอ่ะไม่อายเลเลยป้อเนาะติเกะเปโซดาป้อปริยัติเยคลีတွေก็ลกเนเปมาลายเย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 เนี่ยปริยัติเยบ่ဖြစ်ต่อเลยสู้ธรรมเนกะวี้ต่อล่ะเลธรรมเนกะวี้ต่อไปเลยสู้ก็นิติตริกาเลก็ปริยัติเยต่อไปတော့ตริยาไลเยนะบาล่อจินมิเก่พะเก็นโตติเยนะบาล่อจินตังกระตะเมงတွေกู nabla kegdo titin titdai de chinga kala ma titin titdai de yaman tamya twe ko tin ma pe bu so lo shi yin ma da we rin pita tat do edi miba na ba ha tatami ye yan tu de ba nei upama tu twa le so lo chin taba mise na to patti hanta mise bago yata ဟင်းသာတွေရဲ့အလ္လမရောက်ပြီးတော့နေတဲ့ဗျိုင်းကြီး ਨੇ ဥပမာတွေ့တယ်တဲ့ရောက်နေတာကတော့ဟင်းသာတွေရဲ့အလ္လမပဲသို့တော်လည်းပဲဟင်းသာမဟုတ်ဘူးဗျာကြီးလေအဲ့ဒီလိုပဲပြေသက်ရေလောကအတက်ပညာတွေတက်ပါတက်ပါတက်ပါချိန်တလောက်တက်ပါသို့တော်လည်းပဲအဲ့ဒီရဲ့လောကအတက်ရဲ့နောက်မှာဘာသာအတိလေးပါမသွားဘူးဆိုလို့ချင်းရင်ဟင်းသာလဲမရောက်ပြီးတော့နေတဲ့ဗျာကြီး ਨੇ ဒူတက်တယ်တာကိုပြောတာနော် หาดรอก็ตอได้เฮ้ตะแกตอได้ลูกบาดาใบแม่โกจินเตยก็ก็0ตะตาบาเว้ดาမျိုးก็ပြောတာเนาะเนี่ยณีฐานก็ประเด็จเยบวชมาជីเมย์ဆိုတော့ရှင်อကုံလုံးก็หม่อជីရะในยาเวอ้าตะแกลุดอลุดอลุดอดาใบแม่ตอยုံมั้ยตอดาบ่ဖြစ်มะล่ะอูแลก้าวมะล่ะอูดาก็ပြောတာ တော်ရုံမှာတော်ပြီးတော့ကောင်းမလာဘူးဆိုတော့ကပြည့်သက်ရဲ့ဘုရတ်တော်ဝင်လိဟင်းသွားတာလည်းဆိုရင်မိဘရဲ့တတော်ဝင်လိဟင်းသွားတာကိုပြည့်သက်ရဲ့ဥတီပါရေးဒါလေးကိုသတိထားရမယ်နော်အာသေးဝနာစာပါလာနဲ့လူမိုက်တွေကိုမပ้องပန်းနဲ့လူမိုက်တွေကိုမပ้องပန်းနဲ့လူမိုက်တွေကိုမပ้องခြင်းသည်ပလီယံជីវਾချမ်းသာအကြောင်းပစ္စုပ္ပန်တန်တရာချမ်းသာခြင်းရဲ့အကြောင်းတရားဖြစ်ပါပေ၏ဒီလိုဆိုလို့ချင်းလောက နေသားလေးမှာပြည်သက်ရဲ့သုံးတွင်နေတဲ့အပြောများကြတဲ့ဇကလုံးလေးရှိတယ်လေလူမိုက်နဲ့ပေါန်းတိုင်းကိုယ်လူမိုက်ဖြစ်စတန်းလာဆိုတာလေဟုတ်တယ်မလားခိုင်းကလေးတွေတော်တော်ပြောကြတာပေါ့လူငယ်လေးတွေဟာအမေရလဲဖေဖေလဲ तू မကောင်းတာမကောင်းတာပဲအတိုင်းပဲသားပေါ်မှာကြတော့ကောင်းတယ်သမီးပေါ်မှာကြတော့ကောင်းတယ်တခြားပေါ်ကိုဒီအပေါ်မှာတည်းဒီကောင်းကောင်းဆိုတာသားပေါ်မှာကြတော့မိတ်ကောင်းဆွေကောင်းပဲတန်ငဲချင်းကောင်းပဲဟုတ်လား ตุ๊ญญานบ่တော့ซู้ยซู้มั้ยเจ้าတော့บ่มาတော့ไม่ซู้กูก้าวหยังก้าวเบ่มาไม่เหยวบุดูดูเล่สิ่ได้ม่อล่ะถ้าตังเงินเจ้อณีเนี่ยป้องน่ะตังเงินเจ้อณีเนี่ยป้องน่ะเจ้าก็ป้องหยုံตะแต๋เว้ยป้องทิ้งกัณฑ์น่ะหาป้องทิ้งกัณฑ์น่ะเว้ยตูไม่ก้องน่ะตุกัณฑ์น่ะดังแม้ตูเนี่ยป้องน่ะเจ้าเป็ดเสื้อซ้อมเลยไม่รู้ไม่ทันจ้ะเน่ลกะศึกะลุงเล่เนาะทีเนี่ยเล่ก็ปรีดาอยู่อุ๊ยซินุโพธะก็บาပြောแล้วสื่อฮู้6กุสิตะบะตบโต๋โซด่าสิ่ได้ เสือก็จะไปตกจ๋าတော့บ่ပြောเลยဆိုလို့ຊິເອລູໄມ້ນະປ້ອງໃນອັດວ່າຈັ່ງໂກກୋດາຍນະລູໄມ້ຜິດບໍ່ວ່າບໍ່ເດໂຕໂຕແລ້ວວ່າໃນឧបມາໂຕແລ້ວဆိုလို့ຊິມັນຊិនຕວງນະກໍຈ້າໂຕແດ່ໝွေຊູ້ກໍເສແດ່ໄຂຂາກາລະໝໍໝွေໝາຍກ້າຍຂັນຢາຍິນດောင်ມາມັນຊិនອັນນັ້ນກໍນັ້ນໂຕແດ່ດ່າກໍບອກດານໍລູໄມ້ນະປ້ອງໄລ່ແດ່ອັດວ່າຈັ່ງມັນລູໄມ້ມັນຜິດບໍ່ດາກໍເຊັ່ຈຫົົມເດ toDoublelebe message tin ne ja de muisu ko sei lai be so lo chi yin a se chuan jin ne atwa chaw muis a kai makhan be makhan ya nya to le be min message nan ga do pe twa me de di lo bo loga ma le be takar de chi ja le le di kaung go do nga yawn ne dai me tu ne paung ne de paung tin de do nga chi me ya au tam myo le de si da de le lu mai ye ayai yang ga ko go la pi do tin hat si de luan mu si de da go byo da no အဲ့ဒီတော့ပြိတ္တရေအာသေးဝနာစပါလာနာဘာလာရေအကြောင်းကိုအကျဉ်းချုပ်လိုက်မယ်ဆိုလို့ရှိရင်ကိုဇုသူကိုဇုကိုဖြစ်ရှိပြီးတော့နေတဲ့ပုဂ္ဂိုလ်ကိုဘာလာလို့ခေါ်ပါတယ်ဟုတ်ပြီလားကိုရေစုဇုသူတို့ဝါရေစုဇုကိုရာယူနေတဲ့ပုဂ္ဂိုလ်ကိုဘာလာလို့ခေါ်ပါတယ်ကြောင်းကျိုးဆင်ကျင်မှုခင်းတဲ့ပုဂ္ဂိုလ်ကိုဘာလာလို့ခေါ်ပါတယ်ဘာမတန်ဘုမရှိအသက်ရှူရုံမျှရှူပစ်တဲ့ကလာအသက်ရှင်နေတဲ့ပုဂ္ဂိုလ်ကိုပြိတ္တရေဘာလာလို့ခေါ်ပါတယ် နာတာတွေပါမက so ောင်းတဲ့အပြောမကောင်းတဲ့အကြံမကောင်းတဲ့အပြုမှုတွေရှိတဲ့ပုဂ္ဂိုလ်ကိုပါလို့ခေါ်ရလေအာသေးဝနာသရှောင်းလိုက်ပါနတ်သေးဝိတ္တဝဘယ်တော့မှကိုကျိုးအတွက်မပေါင်းပါနဲ့ဟုတ်ပဲ့လားကိုကျိုးအတွက်လုပ်နေတယ်ဆိုလို့ရှိရင်တော့မေတ္တာကရုဏာလေးထားရင်ထားလိုက်ပါပေးစားရှိရင်ပေးလိုက်ပါကျွေးစားရှိရင်ကျွေးလိုက်ပါဒါကိုပြောတာနော်ကဲဆိုလိုက်ပါကောင်းကျိုးနှဖြာဖြစ်စေတာ မဘလူပါလာကောင်းကျိုးနှပြဖြစ်စေရာအမှတ်ပါလူပါလာစေကျိုးနှပြရရူရာအမှတ်ပါလူပါလာစေကျိုးနှပြရရူရာမဘလူပါလာ 얘지승가벌이다예아니먹강내어교먹강내어무먹강내짠시리마비롯마시니면래소인대카틀이고ธรรมมา시니데배다마시니라래ตริยะ라이바งาเลเบบาล라지เวဟอดแตมอลางาเลเบบาลลาวาจีเว소로징อัตเทวนะงาโกเลเบ바피바레ม빠옹네งา마บาละ소로징ปริตัย예งาโกเลเบอัตเทวนะปองยามาล่าม빠옹ย่าบูล่า บาเน่เหมาะปองยามะเลยโซยปริยตยะตติเน่เหมาะปองบาเน่บาเน่เหมาะปองบาเน่เกสุไลบะมิมีก้องจูโกไทชูกาโกวินสินจะบาละภิย่วยจองจูสินจ์ตติษญะอะลยิงเปยะมิมิมีก้องจูโกไทชูกา Ze, uy uy, ion, 高平生是把那片云讲究曾经在底下，俺来也白呀咪咪咪嗦叫，高来咪个高平生是把那片云讲究曾经在底下。 allein ไปยามีตุ мян บาล่าကိုပြစ်တတ်ရေနောက်မှကြည့်เนาะဟုတ်တယ်မလားအရေးကြီးတာကဘာလာစင်းတဲ့မှာကိုမပါဘို့ပဲဘာလာအပြစ်မူလေးမြန်ကိုတန်တားမှာရောက်လာပြီဆိုတော့ကျင်းတရိရလေဩငါမဟုတ်တာတွေလှုပ်ဖြစ်နေပြီမဟုတ်တာတွေပြောပြင်နေပြီငါလည်းပဲဘာလာကြီးဖြစ်သွားပြီဆိုပြီးတော့ကိုကိုကိုလည်းပဲမညာမတာတိုင်းပြစ်တတ်ရေနာမည်တက်ပြလိုင်းเนาะလောကကပြစ်တတ်ရေကိုကိုကိုကြညာတတ်တယ်လေ လူမိုက်နဲ့မပေါင်းနဲ့လူမိုက်နဲ့မပေါင်းနဲ့ဆိုရင်သူ мян ကိုไล่ရှားနေတာကိုတခါတစ်လေကြတော့ပြရတဲ့လူမိုက်ကကိုယ်မျက်စိအောင်ပါပဲပြန်ရောက်တယ်ဟုတ်လားကဲဆိုလိုက်ပါမိမိဆိုကြကိုတိုင်းပြိုးကကိုပင်စင်စစ်ပါဠိဖြစ်၍ចောင်းជោសិនကျင်တတိရှင်အလရင်ပေရမီလူမိုက်တို့အားရှောင်းကျင်ညာ မတ္တာမင်္ဂလာလ um ူမိုက်တို့အားရှောင်းကျင်ညာမတ္တာမင်္ဂလာမင်္ဂလာတရားကျင့်บวทุมันခုนองပါฉันทาแท่แม็จจีบวาทีมင်္ဂလာတရားကျင့်บวทุมันခုนองပါ သံသာထမြတ်ကြည် بوا သီပန္နိတာနသသေးဝနာပန္နိတာနပညာရှိသူတော်စင်တို့အားသေဝနာမိဝဲကျင်တိအထေရှိပါပေ၏အေဒံဤကတ္တပညာရှိသူတော်ကောင်းတို့ကိုမိဝဲစိက္ခချင်းတိအုတ်တမမြလားစွာသောမင်္ဂလာမင်္ဂလာအစစ်ဖြစ်ပါပေ၏ဣတိအေတောဘကဝဘုန်းတော်၆ပါးတခင်ဖျားရှင်သည် ကထေသိကောင်းစွာမဲ့ွေဟောမိတော်မူခဲ့ပါပေတည်းလူမိုက်ကမပေါင်းတဲ့ဆိုလို့ချင်းပြည်သက်ရဲ့အပြင်းအအပြင်းပါကိုပေါင်းရမှလဲပညာရှိကိုပေါင်းလိုက်ပါတဲ့ဒါလိုပြောတာလူမိုက်ကကောင်းကျိုးနှစ်ဖြာကိုဖျက်ဆီးပြတဲ့ဆိုရင်ပညာရှိကပြည်သက်ရဲ့ကောင်းကျိုးနှစ်ဖြာကိုမလိုနေတာလေရှားယူနေတာဒါလိုပြောတာပါဠိတော်လေတကူရှိတယ် ဒိဋ္ဌိတမေဇာယောအတ္တောယောဇတ်တောသံပရာယိကောအတ္တဝိတမေယယတေတော့ပန္တိတောတိဟောဇရိတေပဏိတ္တပဏိတ္တပန္တိဆိုတာဘယ်လိုပုဂ္ဂိုလ်လဲဆိုလို့ရှိရင်ဒိဋ္ဌိတမေဇာယောအတ္တောဒိဋ္ဌိတမေပြစ္ဆုပါလောကတိဘော၌ဖြစ်သောယောအတ္တောခြင်းဉာဏ်စီဘွားကို၎င်းသံပရာယိကောတမလောကဏောင်ဘော၌ဖြစ်သောယောဇတ်အတ္တောအကျဉ်းအကျိုးစီဘွားကို၎င်း အတ္တဗေတမေယပိဿုပံအကျွဓမ္မလွန်ကောင်းကျွနှမျိုးကိုရယူပြီးတော့နေတော့ယောတိရောဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ကိုပဏိတ္တောတီးပန္တိတာဟုရိုဇ္ဇတိခေါ်ဆိုရမဲတဲ့ပန္တိတာပန္တိတာပန္တိတာဆိုတာဘယ်လိုပုဂ္ဂိုလ်လဲဆိုရင်ဒီဘဝကောင်းကျွတန် තර ကောင်းကျွတနည်းအားဖြင့်မိမိကောင်းကျွသူတစ်ပါးကောင်းကျွကိုရယူနေတဲ့ပုဂ္ဂိုလ်ဉာဏ်သုံးပြီးတော့နေတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်တာလဲဆိုရင် ပန္တိတလို့ခေါ်တာဘာလို့ခေါ်တာလဲကဆုလိပာကောင်းကျိုးနှစ်ဖြာရာယူရာမှတ်ပါပညာရှိကောင်းကျိုးနှစ်ဖြာရာယူရာမှတ်ပါပညာရှိဆုလိပာ မိမိရဲ့ကောင်းချေဓမ္မမိုလ်မိမိရဲ့မိဘဆွေမျိုးတန်ငယ်ချင်းမိတ်ဆွေညီကိုမောင်းနှ ባ ကောင်းချေဓမ္မမြတ်ဓမ္မမိုလ်မိမိရဲ့လူသားတွေတဲ့ကောင်းချေအကုန်လုံးကိုကျိုးသူကျိုးကိုဆောင်ရွက်နေတဲ့ပုဂ္ဂိုလ်ကိုပရိသတ်ရေပန်တိတ္တလို့ခေါ်ရတယ်နော်ဓမ္မမိုလ်လည်းပဲမိမိရဲ့ဒီဘွားကောင်းချေမိမိရဲ့တန် තර ာကောင်းချေတွေကိုလိုက်နာကျင့်သုံးပြီးတော့နေတဲ့ပုဂ္ဂိုလ်ထိမ့်သိမ့်ပြီးတော့နေတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်ရလဲဆိုရင်ပန်တိတ္တလို့ခေါ်တာအဲ့ဒီပန်တိတ္တကိုသေဝိတ္တပါပေါင်းလိုက်ပါတယ်ဒီလိုပြောတာနော် ပထမဘောင်းရမှာလဲဆိုလို့ရှိရင်တန်ခေတ်နေနေပောင်းခန်းတာမို့ဘူးကိုအကျိုးအတွက်ပောင်းလိုက်ပါဒါကိုပြောတာเนาะလောကလူတွေပြောသလိုလပင်းဖက်သဘောမျိုးပြောတာမို့ဘူးเนาะပောင်းတယ်ဆိုတာကဒီနေရာမှာကပရေသရေကိုအကျိုးအတွက်ဓမ္မနေကလားလောကနေကလားဒါကိုပြောတာเนาะ နာရတဝံပရိသทยေပန္နိတာပန္နိတာပန္နိတာဆိုရကဘယ်လိုနေရာနဲ့သိမလဲဆိုလို့ချင်းအကြောင်းကျိုးစင်ကျင်မှုရှိတဲ့ပုဂ္ဂိုလ်ကိုပန္နိတာလို့ခေါ်ပါတယ်အကြောင်းကျိုးစင်ကျင်မှုရှိတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်အကြောင်းကျိုးစင်ကျင်မှုရှိယုံလေးနဲ့ပရိသทยေဒီပုဂ္ဂိုလ်ပန္နိတာတော့ပန္နိတာဖြစ်သွားမယ်သို့တော်လည်းပဲအကြောင်းကျိုးစင်ကျင်မှုရှိတယ်တော့လည်းပဲမကောင်းကြောင်းကိုဆွံ့နဲ့မဆွံ့နိုင်ဘူးဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ပေါင်းလို့မရသေးဘူး တို့ရဲ့အသိဉာဏ်တို့ရဲ့အနေထမ်းတဲ့ကတော့ပရိသတ်ရဲ့ကြောင်းကြိုးဆင်ကျင်တဲ့အသိဉာဏ်တော့သူရှိနေတယ်ဟုတ်လားကောင်းကြောင်းကောင်းကြိုးလည်းသိတယ်ဆိုးကြောင်းဆိုးကြိုးလည်းသိတယ်သို့တော်လည်းပဲဆိုးကြောင်းဆိုးကြိုးကိုသိရင်သိညာတော့လည်းပဲဆိုးကြောင်းကိုမစွန့်နိုင်ဘူးဆိုလို့ရှိရင်ပညာတတ်တော့စဉ်းရင်တင်ရင်တင်လေသို့တော်လည်းပဲသေဝိတ္တဘတော့လုံးလို့မရဘူး ဘာပြလို့လဲဆိုလို့ချင်းပြည်သက်ရဲ့မကောင်းမှန်သူသိနေရဲ့တဲ့အဲဒါသူမကောင်းတာကြီးကိုဘာပြလို့လဲမစွန့်နိုင်လို့ဟုတ်လားဒါကြောင့်ကြိုးကြုံဆင်ကျင်မှုညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကပညာရှိလို့ပြောပင်ပြောညာတော်လည်းပဲတကယ်ပညာရှိကကြိုးကြုံဆင်ကျင်မှုနဲ့ပြည့်စုံပြီတဲ့ကလာအဲ့ဒီဆင်ကျင်မှုအတန်ကျင့်သုံးတဲ့ပုဂ္ဂိုလ်ကမှပြည်သက်ရဲ့တခက်သေးဝိတ္တဗ္ဗဖြစ်တဲ့ပညာရှိလို့မှတ်ခဲနော်ဟုတ်တယ်မလား ဒေနဂျီပါလာတခြားမကြည့်နဲ့လေသိန်းစည်းဆရာကြီးကြီးပါလားရှင်သာရိပုတ္တရာရဲ့ဥပတေသာဘွားကဆရာလေရှင်သာရိပုတ္တရာမတေလာဥပတေသာနဲ့အရှင်မောကောလာမတေလာကောလိတတို့ပြရတဲ့ရေမသိရာတရားကိုရှာမဲဆိုပြီးတော့ဘဒုစီမမူလပရမသွားပြီးတော့တပြည့်ခန္ဓာလဲဆိုလို့ရှိရင်သိန်းစည်းဆရာကြီးကြီးမို့လား သိဉေးစရာကြီးတွေသိသိအပ်တဲ့ကြောကျင့်သုံးကျင့်သုံးပရပိုက်အပ်တဲ့ကျင့်သုံးရဲ့ကျင့်သုံးနေတဲ့ပြေသာကြီးဟာဒီမာတော့မသေးရတရားမတွေ့နိုင်သေးဘူးမသေးရတရားကိုငါတို့လိုက်ရှာအောင်မဲဆိုပြီးတော့ဥပတေသနဲ့ကောလီဒါနဲ့ပြေသာကြီးနှစ်ယောက်ခွဲပြီးတော့ရှာလိုက်တော့ဥပတေသဖြစ်တဲ့ရှင်သာရိပုတ္တရာအလောင်းကဘယ်သူနဲ့သွားတွေ့တာလဲဆိုရင်ရှင်အသက်စီနဲ့သွားတွေ့တာ သဠိတဘရေသရေရှင်အသက်စေထံကနေပိတကလာယေတမဟိတုပပဝဝဆတဲ့တရားတော်နာကြားတဲ့အတွက်ကြောင့်ဥပတေသဘာဖြစ်သွားတာလဲသောတာပန်ဖြစ်သွားတယ်။ဥပတေသရေထံကနေပြီးတော့ဒီတရားလေးကိုပဲကောဠိတကပြန်နာလိုက်တော့ကောဠိတလည်းပဲဘာဖြစ်သွားလဲသောတာပန်ဖြစ်သွားတယ်။သောတာပန်ဖြစ်တဲ့အချိန်ကာလမှာသိဉ္စီဆရာကြီးစီသွားပြီးသူတို့ညောင်းဆရာကြီးဆရာကြီးသိနေတဲ့အ तीत တွေကတကယ်အမှန်ကန်သိတယ်မဟုတ်ဘူးမက်ဖို့နိဗ္ဗာန်ရာကြောင့်အ तीत တွေမဟုတ်ဘူး လောကမှာဃောဓမဗုဒ္ဓဆိုတာပွင်ထွန်းပြီတော့နေပြီမဲ့ဖွေနေဗ္ဗံရာကြောင်းအကျင့်တွေမသေးရမသေးကြောင်းအကျင့်တရားတွေကိုဃောဓမဗုဒ္ဓညွန်ပြနေပြီဃောဓမဗုဒ္ဓစီသွားကြပါစို့ဒီလိုပြောတာမို့လားအဲ့တော့ပြည်သက်ရေသင်းကြီးဆရာကြီးကမင်းတို့တော်ကြတဲ့အိုးဆည်းကြီးအဖြစ်နေပြီမတော့အိုးရေခတ်အိုးလေးနေတော့ငါမနေကျင်တော့ဘူးဟုတ်လား โอจี้เนี่ยยัดติเบ้ตะกาละโออธีเลဖြစ်ကြတော့ငါแย่มတည်နိုင်တော့ဘူးโอจี้ကြီးဆိုတာကยีလေးหลောင်းထဲတဲ့โอโอธีเลဆိုတာကအဲ့ဒီโอยีဘေးမှာရှိနေတဲ့ยีခတ်ထဲတဲ့โอဒါကိုပြောတာမင်းတို့သွားကြတော့ငါကโออကြီးအဖြစ်နေပြီးမှတော့โอလေးအဖြစ်ကတော့ငါမနေကျင်တော့ဘူးကွာဒီလိုပြောတာအဲ့တော့ပရိသတ်ရဲ့ကောလီတာတို့ကလည်းပဲပြောင်းပြောတယ်ဆရာကြီးကျွန်တော်တို့သွားလို့ချင်းကျွန်တော်တို့တစ်ဖက်တွေအကုန်ပါသွားမှာနော် ကျွန်တော်တို့ပဲနေပါသွားပြီဆိုလို့ရှိရင်ဆရာကြီးန๋าမှာဘรูမတ်ကြံမှာမို့တော့ဘူးဒီလိုမို့လားအဲ့ဒီတော့ပြည်သက်ရဲ့သိန်းစီဆရာကြီးကပြန်ပြီးတော့ပြောလိုက်တယ်ဟဲ့ကောင်နေမင်းတို့လောကမှာလူမိုက်နဲ့ပညာရှိဘรูကပူမြားတယ်လေဟုတ်လားဟဲ့ကောင်နေမင်းတို့လောကမှာလူမိုက်နဲ့ပညာရှိမင်းတို့ပညာရှိတွေပဲမြားနေမယ်လို့ထင်ရလားဆိုတော့အာအဲ့ဒါတော့မှဟုတ်ဘူးဆရာကြီးလောကမှာဘรูတွေကပူမြားတာလေ လူမိုက်တွေကပုံများတယ်ဗျာဆိုတော <laughs> <laughs> ့အေးအဲ့ဆိုလို့ချင်းပညာရှိတွေမင်းတို့ခေါ်သွားကြလူမိုက်တွေငှစီလာလိုက်မယ်လောကမှာလူမိုက်တွေရှိနေသမျှကာလပတ်လုံးငါအတွေ့ကတော့အချမ်းရံပဲတော့မှမရှာဘူးမင်းတို့ဘသူသွားကြတော့ဒီလိုမို့လားအဲ့ဒီတော့ပြည်သက်ရဲ့ကြည့်လေးဆန်ကျိုးကြောဆင်ကျင်တဲ့အသိဉာဏ်ရှိပင်ကြီးညာတော်လည်းပဲမကောင်းတဲ့အကြောင်းတရားကိုအဲ့ဒီသိသိစရာကြီးစွန့်နိုင်တဲ့အကြောင်းတရားရှိရလား မကောင်းမှန်းတော့သိတယ်သို့တော်လည်းပဲင่าနှမ်းမှာလူမိုက်တယ်ရှိနေသမျှငါလည်းပဲဘယ်တော့မှမစွ ợ ยกဘူးဆိုပြီးတကလားမြေတန်စုတ်ไก่ထားတာเนาะဟုတ်လားဒါကြောင့်ပြတဲ့ရဲ့ရှင်းပညာရှင်တွေကမြေတန်စုံมาစုံมาကြတယ်ပညာရှိတဲ့ပုဂ္ဂိုလ်တွေမိုက်ပြီဆိုလို့ရှိရင်ပညာပညာမဲ့တဲ့ပုဂ္ဂိုလ်တွေမိုက်တာတဲ့ပို့ပြီးတော့စိုးပါတယ်တဲ့ဆောစကပြောသလိုပေါ့ ပါဠိပဏိဓမာတိအသေဝေပါဠိတိဟောဇသည်ပါဠိလူမိုက်သည်ပဏိဓမာနေကိုကိုကိုပညာရှိတယ်လို့ထင်မှတ်ပြီးတော့နေမဲ့ဆိုလို့ရှိရင်အသာသောထိုကဲ့သို့လူမိုက်ဖြစ်ပင်ပညာတော်လည်းပဲကိုကိုကိုပညာရှိလို့ထင်နေတဲ့ပုဂ္ဂိုလ်သည်ပါဠိတိဟောဇသည်တကဲ့လူမိုက်အစစ်ဖြစ်ပါပဲ။လူမိုက်တို့လူမိုက်ပဲပရိတ်သရေသို့တော်လည်းပဲကိုကိုကိုမိုက်တယ်လို့သူလက်ခံသလားဆိုလို့ရှိရင် ပါဠိအတိမတ်ပြုတ်ထတာလဲပညာရှိလို့အတိမတ်ပြုတ်ထတာဒီလိုမို့လားမက္ခဓေဝါကဆုံးမထတာရှိတယ်ညာရှိယောက်ျာမဠတ်တော်ကစေလွန်းနှာကိုဆရာနှောင့်စက်အကုခက်သို့ပြည့်၍အမြဲပြင်နိုင်ခဲဤတဲ့မက္ခဓေဝါကနော်ညာရှိယောက်ျာမဠတ်တော်ကစေလွန်းနှာကိုဆရာနှောင့်စက်အကုခက်သို့ပြည့်၍အမြဲပြင်နိုင်ခဲဤတဲ့ ဉာဏ်ရှိယောက်ျားမှလက်တော့ကပညာတတ်တွေမှားပြီဆိုလို့ရှိရင်စေလွန်နာကိုဆရာနောက်စေအကုခဲ့တော့တဲ့စေလွန်နေတဲ့အနာကိုနောက်ကဆရာတွေကုမရတယ်လို့ပါပဲတဲ့ယောဂဝေဒနာပြည့်တတ်ရဲ့ဆရာပေါင်းဆောင်ကလဲလွတ်လိုက်ပြီလဲလွတ်လိုက်ပြီလဲလွတ်လိုက်ပြီဆိုလို့ရှိရင်စိတ်မတိုးတော့ဘူးပေါ့စိတ်မတိုးတဲ့ယောဂဝေဒနာကိုနောက်ကဆရာတွေကုပါတဲ့တော်တော်ခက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 ်ကုရတယ်ပြောတာနော် ဉာဏ်ရှိယောက်ျားမဠတော်ကသေလွနာကို90ဇအကုခက်သူပြည့်၍အမြဲပြင်းနိုင်ကြ၏ပြည့်၍အမြဲမဖြစ်ပါလိမ့်။သင်္စည်းဆရာကြီးပရိဒတ်ရဲ့သူလောကသူနယ်ပဲမှာတော့ဆရာကြီးတူပါပဲ။သို့တော်လည်းပဲပန္တိတအဖြစ်တော့ပရိဒတ်ရဲ့လက်ခံရဲ့လက်ခံလိုက်ပါသို့တော်လည်းပဲသေဝိတ္တဘတော့မလုပ်လိုက်ပါနဲ့။ဟုတ်တယ်မဟုတ်လား။လောကမှာအများကြီးပဲလေ။ ပ ണ്ഡി တာနေရာရောက်တဲ့ပုံစံလည်းရှိတယ်ပ ണ്ഡി တာအဖြစ်ကတော့ပြည်သက်ရဲ့လက်ခံလို့ရတယ်လေတိုးတော်လဲပဲပြည်သက်ရဲ့မင်္ဂလာဖြစ်ခြင်းလည်းဆိုလို့ရှင်တော့သေဝီတပ်ပါတော့မလုပ်နေဗောဟုတ်လားဒါကြောင့်ပြည်သက်ရဲ့ဘုရားရှင်ကိုရောမြတ်ကကျိုးကြောဆင်ခြင်းမူပြည့်စုံတဲ့ပုံစံကိုပ ണ്ഡി တာလို့ခေါ်တယ်ကျိုးကြောဆင်ခြင်းမူပြည့်စုံတဲ့ပုံစံကိုပြည်သက်ရဲ့ပါလို့ခေါ်လိုက်ပါလိမ့်ဥပ္ပတေတာကောလိတာတို့ကြတော့ပြည်သက်ရဲ့တမျိုးဆန်းကျင်ပဲဖြစ်သွားပြီနော် ဘာတဲ့တာတော့ကောလီတာတော့ပြရတဲ့ယတဲ့ထေးတွေပဲစိဝါရှင်တွေပဲစီစဉ်ရှင်တွေပဲသို့တော်လည်းပဲပြရတဲ့ယမသေးရတရားကိုရှာမဲဆိုတော့ရှိုင်ရှိုင်နဲ့တင်းစည်းဆရာကြီးမှာရောက်တဲ့တင်းကြီးဆရာကြီးကြီးမှာပြရတဲ့ယတထေးတွေဖြစ်တဲ့အဲ့အတွက်ကြောင့်ဒဘေဒဖန်းတွေဖြစ်နေတဲ့အဲ့အတွက်ကြောင့်သူတို့လည်းပဲပြရတဲ့ယသူနေရာနဲ့သူရနေတာမို့လားတင်းစည်းဆရာကြီးကြီးထီမှာသူတို့လည်းပဲတကက်ဒဘေကြီးတွေဗောဟုတ်လားခိုင်းတော့ကြီးတွေဗောသို့တော်လည်းပဲပြရတဲ့ယအဲ့ဒီပြပွဲအကျင့်တွေပို့ပြီးတော့မြင့်မြတ်တဲ့ တန်မအကျင့်နေသိလာပြီအချိန်ကာကာလမှာပြည်သက်ရဲ့အဲ့ဒီအနေအရာကိုတို့တန်တရနေသေးရလားဟာမဟုတ်တော့ဘူးဆိုလို့ကျင်တခါတည်းပဲပြည်သက်ရေစွန့်ပြလိုက်တာပဲအိုးကြီးနေကနေပြီးတော့အိုးလေးနေမှာပြောင်းပြီးတော့ယူဖို့လဲပဲတို့တောင်းအောင်မလေးတော့ဘူးလေဟုတ်တယ်မဟုတ်လားသိသိဆရာကြီးကြတော့မဟုတ်ဘူးငါကအိုးကြီးအဖြစ်နေခဲ့တာအိုးလေးအနေနဲ့တော့ငါမနေခြင်းတော့ ဘာတဲ့တာကောလီတာတို့ကြတော့ပြေသာရေဘလောက်ပဲအိုးကြီးအဖြစ်ဖြစ်နေနေမဟုတ်ဘူးဆိုလို့ရင်တော့ကျွန်တော်တို့ကအိုးလေးဖြစ်သွားရက်တရရမှာပဲဟုတ်တယ်မဟုတ်လားတခဏတာကောပြေသာရေတဘဝနဲ့မလဲနိုင်ဘူးတဘဝတာကိုလည်းပဲတသံတရာလုံးနေမလဲနိုင်ဘူးဆိုတော့အသိဉာဏ်အရာကမှပြေသာရေသေဝိတဗ္ဗပန္နိတာတကယ့်ကိုမိウェထိုက်တဲ့ပညာရှိဒါကိုပြောတာနော်ကဲဆိုလေးပါကြိုးချောင်းစင်ခြင်း တိညာရှင်ကျင့်လျင်ပညာရှိအချို့ကြောင့်လည်းစင်ကျင်ညာလည်းရှိရလေမယ်အသိညာလေးပဲရှိရမယ်ကိုသိတဲ့အသိညာတိုင်းပဲတထတ်တိလိုက်ပြီးတော့ကျင့်တဲ့ပုံကိုယ်လည်းဖြစ်ရမယ်အဲ့ဒီပုံကိုယ်မှပြည့်တတ်ရဲ့ဘာလို့ခေါ်ရလဲဆိုရင်ပန္ဒီတာလို့ခေါ်တယ်ဘာလို့ခေါ်ပါလိမ့်ကဲဆုလေးပါအချို့ကြောင့်စင်ကျင်တိညာရှင်ကျင့်လျင်ပညာရှိ โยจัง سنج ินติญญัญชินจင့်ลยญปัญญาชีสุไลปาสุไลปาจินจิตติปัญญาชีนัตตตวันปริตัยเยบาละเยสัญญะเบกะปัณณิฏฐะเนาะบาละมาไม่เก้าเนี่ยเกลียวสุริရှိတယ်ဆိုရင်ปัณณิฏฐะမှာ बारे ရှိတယ် ဘာလမ <rul> ှ enfin ာပရိတ်သရေမကောင်းတဲ့အပြုတ်မူတွေရှိတယ်ဆိုလို့ချင်းပ ണ്ഡി တာမှာပါရရှိတယ်ကောင်းတဲ့အပြုတ်မူတွေရှိတယ်ဘာလမှာမကောင်းတဲ့အကြံစီတွေရှိတယ်ဆိုလို့ချင်းပ ണ്ഡി တာရေသင်္ကေတတွေကပရိတ်သရေပါရပါလိကောင်းတဲ့အကြံအစီစိတ်ထဲမှာဖြစ်နေတဲ့အကြံစီတောင်မှပ ണ്ഡി တာတွေကပရိတ်သရေကြောက်လန့်ကြတယ်ဒါကိုပြောတာနော်တိရပရိတ်သရေမင်္ဂလာတုတ်ကပြောလိုက်တဲ့ပန္နိတာသဘောတရားလေးကိုထားလိုက်တော့နော် ဘုဒ္ဓတအနေနဲ့ဥစဉ်တို့နေတိကပြောတဲ့ပ ണ്ഡി တာလေးကိုသွားကြည့်အောင်နေတိကပရိသရေပန္နိတာပန္တိတာပဲပုဂ္ဂိုလ်ကိုပန္တိတာလို့ပြောတာလေဆိုလိုချင်ရယ်ပရတာရီသူမာတာဝပရတာရီသူပရာဘောကိသူလစ်တဝအတဝသဗ္ဗတတ္တေသူယောပတ္တေပန္တိတောတဲ့စနကြနေတိဆိုတာရှိတယ်စနကြဘုန်းကြီးရေးထားတာသို့သော်လည်းနေတိလို့ပြောရင်ပြောရတော့လည်းဘုရားရဲ့ဓမ္မကတချို့ဟာတွေကပရိသရေမိပြီးတော့ရေးရတာ นิดิเสียเยကဒီနေရာမှာပန္နိတပန္နိတပန္နိတရဲ့အသွင်ပြင်းကဘယ်နှခုလဲဆိုလို့ကျင်ပန္နိတရဲ့အသွင်ပြင်း၃မျိုးပြောပြတယ်ဘယ်နှမျိုးလဲ၃မျိုးပါမာတာဝပရတာတိတုပရဘောကိတုလိတုဝအတ္တဝသဗ္ဗတတိတုယောပတ္တတိပန္နိတောတဲ့ပရတာတိတုသူတော်ဝရဲ့သမေယအပေါ်၌မာတာဝမိခင်ကဲ့သို့စိတ်ထားနိုင်မယ်ဆိုလို့ရှိရဲ့ပန္နိတောတိဥဇတိပန္နိတာလို့ခေါ်ပါတယ်ဒါကနိတိကပြောတာနော် သူတ e ok ေ <Tod wild. S 1> ာ og og ်ရရဲ့တာမယကိုပြေသက်ရဲ့ကိုယ့်ရဲ့မိခင်ကဲ့သို့စိတ်ထားနိုင်တဲ့ပုဂ္ဂိုလ်ကိုပန္နိတာတဲ့သူတော်ရရဲ့မိခင်ကိုပြေသက်ရဲ့သူတော်ရရဲ့တာမယကိုကိုယ့်မိခင်ကဲ့သို့စိတ်ထားနိုင်တဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်တာလဲသူတော်ရရဲ့တာမယကိုပြေသက်တဲ့စိတ်ထားရမယ်ကိုယ့်မိခင်ကဲ့သို့စိတ်ထားရမယ်အော် niti စကားတော် niti စကားပါပဲ သေ hora, ာတ no ော်လည်းပဲပြည့်တတ်ရဲ့လောကအတွေ့အလေနဲ့ကြိမယ်ဆိုလို့ချင်းအိမတန်တန်မိုးရှိတာနော်တန်မိုးရှိတဲ့အယူအဆလေးပေါ့ကြည့်လိုက်ပါလားသူတစ်ပါးရဲ့တာမယကိုပြည့်တတ်ရဲ့ကိုမိခင်ကဲ့သို့စိတ်ထားခြင်းအကြစိတ်ထားနိုင်တဲ့အဲ့အတွက်ကြောင့်ပေါ့အကုသို့တရားတွေအတော်အကုန်လုံးကိုបာဖြစ်သွားတာလေကင်းသွားတာဟုတ်တယ်မို့လားကာမိစန္ဒတရားရဲ့ပြည့်တတ်ရဲ့မဟုတ်တဲ့ဝိသမလောဘတရားရဲ့ကိလေသာတရားရဲ့ရာဂတရားရဲ့အကုန်လုံးបာဖြစ်သွားတာလေ တားစီပြီစာဖြစ်သွားတာဟုတ်တယ်မဟုတ်လားသူတော်ဘာရဲ့တာမရာသူတော်ဘာရဲ့တာမရာကိုတွေ့တိုင်းတွေ့တိုင်းအော်ဒါငါမီးခင်ကဲ့သို့ပဲဆိုပြီးတော့မီးခင်ဉာဏ်မှာစိတ်ထားလေးထားလိုက်မယ်ဆိုလို့ရှိရင်ဘဝမှာပြည်သက်ရေဒုက္ခရောက်ချင်းရေအကြောင်းတရားဖြစ်တဲ့တနည်းဖြင့်ဘေးဒုက္ခအမျိုးမျိုးရေအကြောင်းတရားဖြစ်တဲ့အဲ့ဒီဒုက္ခတွေအလုံးအားလဲပဲမလာတော့နေလို့တားစီလိုက်တာနေအတူတူပဲဒီလိုမဟုတ်လား သူတော်ဘာရဲ့တမယဘုံမှာပြိတ္တရဲ့ကိုမိခင်ကဲ့သို့စိတ်မထားနိုင်တဲ့အတွေ့အကြုံကိုကံ၃ပါးတွေကျွလွန်သွားကြတာဒါမဟုတ်လားသူတော်ဘာရဲ့တမယကိုကိုမိခင်ကဲ့သို့စိတ်ထားတဲ့စိတ်ထားတဲ့စိတ်ထားတဲ့ဆိုတာကပြိတ္တရဲ့မကောင်းတာကိုမလွတ်တော့ဘူးလို့ပြောလိုက်တာ ਨੇ အတူတူပဲเนาะစိတ်တက်ကဘလို့မြန်ပြိတ္တရဲ့တန်ဖို့ရှိသလဲညီတိပြောတဲ့ဇာတ်เนาะ သူတော်ဘာရန်သမိရကိုကိုယ့်ရဲ့မိခင်ကဲ့သို့တံပေါ်ထားနိုင်တယ်ဆိုလို့ချင်းပြေသာရဲ့သူတော်ဘာရဲ့သာသမိကိုလည်းပဲကိုသာသမိလို့ဟုတ်လားတကာကြီးသူတော်ဘာရဲ့ညီမတွေကိုလည်းပဲကိုယ့်ရဲ့ညီမကဲ့သို့သူတော်ဘာရဲ့အမကကိုလည်းပဲကိုယ့်ရဲ့အမကဲ့သို့သူတော်ဘာရဲ့တူမကိုလည်းပဲပြေသာရဲ့ကိုယ့်ရဲ့တူမကဲ့သို့မြင်မြင်သမြအရာအလုံးဟာပြေသာရဲ့ကို့နဲ့ဆွေမျိုးဆက်နေတဲ့မိခင်အွယ်ဆိုရဲ့မိခင်လို့စိတ်ထားနိုင်ရမေ ညီမရွယ်ဆိုလို့ရှိရင်ညီမလိုစိတ်ထားနိုင်ရမယ်အမရွယ်ဆိုလို့ရှိရင်အမလိုအမလိုစိတ်ထားနိုင်ရမယ်အတော်ရွယ်ဆိုလို့ရှိရင်အတော်လိုစိတ်ထားနိုင်ရမယ်အဲ့ဒီစိတ်တတ်ရှိတဲ့ပုဂ္ဂိုလ်ကိုဏိတိကပြောတာကပန္တိတလိုခေါ်တယ်တဲ့ပြောပါလို့ခေါ်တာလင်ပရဒ္ဌာနေသူသူတော်ဘာရဲ့အသမယအပေါ်၌မာတာဝမိခင်ကဲ့သို့ယောအချင်းပုဂ္ဂိုလ်တိပတ္တတေရှုမြင်နိုင်စိတ်ထားနိုင်ပါပဲဤ သောတောက္ကတောသူတော်ဝါယေတာမယတွေရဲ့အပေါ်မှာကိုယ့်ရမိခင်ကဲ့သို့စိတ်ထားနိုင်တဲ့ပုဂ္ဂိုလ်ကိုပန္နိတော်တိဟောစေတိပန္တိတာလို့ခေါ်ပါ रे တဲ့နိတိကပြောတဲ့ပန္တိတာကပို့ပြီးတော့တောင်မှလင်းနေသွားတယ်เนาะသို့တော်လည်းပဲကံ၃ပါးမှမကောင်းတာမပြည့်ဘူးဆိုတာလေးကဒီထက်မှာပါသွားတယ် နိတိကပြောင်းရင်ပြောညာတော်လည်းဘုရားရှင်ကိုရောင်မြတ်ပြောတဲ့အတိုင်းဒုက္ကတာကမ္မကာတွေပြုတ်ခဲတဲ့အမှုတွေကိုမပြုတ်တဲ့သဘောတရားလေးကဒီနိတိရဲ့မှာပါပိစဖြစ်သွားတာနော်ဟုတ်တယ်မဟုတ်လားကဲစိုလေးပါသူဤသတ္ထရှမယသေတ္တာကုမိကင်သူဤသတ္ထရှမယသေတ္တာကုမိကင်သူဤသတ္ထ စေမยะစေတ္တာကုမိကံဆိုလိုက်ပါစေမยะစေတ္တာကုမိကံကုမိကံစေမยะစေတ္တာကုမိကံပန္တိတာနိသသေဝနာပန္တိတာနာပညာရှိသူတော်စင်တို့အားယာသေဝနာစအကျင့်ပေါင်းဖို့မိွက်ခြင်းသည်အထေရှိပါပေ၏ ဧတံဧကတောပညာရှိသုရောဇင်ကိုမိဝဲပေါင်းသင်ပြီးတော်နေရခြင်းသည် ఔ တမမြတ်လာစွာသောမင်္ဂလာမင်္ဂလာဖြစ်ပါပေ။မင်္ဂလံကြီးပွားကြံတွတ်တဲ့ကြံခုနှောင်ချမ်းသာခြင်းရဲ့အကြောင်းမင်္ဂလာဖြစ်ပါပေ။ဣတိဧတောဗကဝံဘုန်းတော်၆ပါးသခင်ပြာရှင်သည်ကထေတိကောင်းစွာမသွေဟောမိန်တော်မူကြပါပေတည်း။ เจตนานี้ทอดทวีตอจักอ๋ออารมณ์เมตตาปุเมอารมณ์ตัตตวะเบี้ยยังกว่าเบี้ยยังกว่าฉันตาโกสิยเมวาสินะข้อละอารมณ์ตัตตวะเบี้ยยังกว่าฉันตาโกสิยเมวาสิอารมณ์ตัตตวะเบี้ยยังกว่าฉันตาโกสิยเมวาสิหลุดายมมา

ဧတိမန္တောသာရေဒီဝဝတ္တံဣဒတသတ္တနေတေမိတုံမေနုရခန္တုအာရ ോഗ്യ နာဒုခေနာသဣဒတသတ္တနေအိဗျာချင်းကုရုမြဧတာသနာရုမြအတွဲ၌ဝတ္တံတိရှိရွေနေကြဂုံသောဧတိမန္တာလွန်ကဲသောတကောရှိကြဂုံသောရေဒီဝာစကျင်နပြမအောင်တော်သည်လည်းပဲတန်တိရှိကြပါ၏ဂုံအိ တိမ္ပိတုဏ္ဏဗျမအောင်တောတိလည်းပဲဒုံမေသင်တရကမ္မအောင်သူရောကောတို့ကိုအာရ ോഗ്യ နာသယောဂဗျာကင်ဝေခြင်းအဖြင့်၎င်းဒုက္ခေနာသကိုဆិနပါးကျမ်းမှာချမ်းသာခြင်းဖြင့်၎င်းနုရခန္တုအစဉ်ဆောင်းရှောင်းနိုင်ကြပါစေကုန်တည်း။တာဗိန္ဒီယောဝေဝဇံတုတောကောရောကောဝိနတတုမာတိဗောတန္တရာယသုခေတေကာယုကောဘဝ။တေတု ကံတရားတို့ကိုချစ်ခင်မြတ်နိုးလေးစားကြကုန်သောတင့်တရားနာပရိသအပေါင်းသူတော်ကောင်းတို့အားသဗ္ဗေဒီယောအလုံးစုံသောဘေးဥပါန္တရဟုသမ ्या တို့သည်ဝိနာသံတုကင်းစင်ပျောက်ကြပါစေကုန်တည်းသောကောစဆိုရင်ဘုဗ္ဗမွေမျိုးမျိုးတည်း၎င်းရောဂောစအာယောဂအမျိုးမျိုးတည်း၎င်းဝိနာသတုကင်းစင်ပျောက်ပါစေတည်း ອັນດ라ຍောພະວາຍິນເບອັນດແລະຫູທັມຍາໂຕຕິມະພົນດຸມະພິຈະວາຊີກຸນຕະຕິທຸກກີໂກເສນະບາຈາມາຊັນຕາຈິນຊິຈາກຸນຕິພິດ້ວຍດີກາໂຍກາອະຕະຍາຈໍຊິໄນຈາກຸນຕິພະວາພົນດຸມົຈາມະໂຕພິຈະວາຊີກຸນຕະຕິ